꺾인 탑과 모자린가 미모 쉐서 도와봤어라 난 이거 못 맞대야 아이 대신 해야 너 항상 보래야 대신 좋아 아들로 튀는 애들 많이들의 뜻에 따이모 위험해 원래 원다래 아이 체인 이런 거 하죠 그치 대개로 디 ဒီကိုလုတ်ချင်တဲ့ဒီ OSD sound တွေကိုတေချာလုတ်ဖို့ရန်အားဆိုင်နေအချိန်မျိုးအချိန်လဲရတဲ့အချိန်ပေါ့နော်အဲ့မှာနောက်ပိုင်း covid တွေဖြစ်ဒီရတဲ့တိုင်းမို့ယင်ပန်းနေဘုလူဆိုတာကိုချစ်တဲ့လူနဲ့ပတ်ဝန်းကျင်တခုထဲမှာနေနေရပြီအလုပ်လုပ်ရပြီပဲအကုန်လုံးပျော်ကြမှာပြီကျွန်တော်ကတချင်အားပေးခဲ့တာဟိုငယ်ဘဝလေးကအဲ့တော့ကိုငယ်ဘဝလေးကအားပေးခဲ့တဲ့ကိုအကြိုက်တဲ့ artist တယောက်နဲ့အလုပ်လုပ်ရတာဆိုဝမ်းသာတာ အဲ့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 အဲ
ကျွန်တော်စေတနာလည်းပါတယ်အဲကျွန်တော်ရဲ့ဒီကျွန်တော်ရည်ရွယ်ချက်ဒီအားကြီးလှုပ်လိုက်တာကျွန်တော်ဖန်နေခြင်းတဲ့အရာတွေလွတ်လပ်လပ်ဖန်နေခြင်းတယ်အမဟုတ်လို့ရှိရင်သူများနဲ့ဆိုလို့ရှိရင်ကျွန်တော်ထိတ်တိုက်ဆွေးနွေးညှိနှိုင်းနေမှာပျက်စီးသွားတာလို့စိတ်ကတိကောက်ဖြစ်ရတာရှိတယ်ဒီဟာကိုဖူးဖရိန်လှုပ်လို့မရဒီမှာဆိုကိုဖရိန်ထဲမှာအပြည့်လှုပ်လို့ရမယ်ကိုခေါင်းလည်းနည်းနည်းပိုချောင်မယ်အားလည်းပိုဆိုင်မယ်အဲ့တော့ကိုယ့်ကိုယ်ပဲလှုပ်မယ်ဆိုပြီးတော့ဒါလေးကိုဒီဒီဒီဟာလေးကိုစပြီးလှုပ်ဖြစ်တာပေါ့ချက်ပြီးတော့အများကြီးပြောရင်တော့ပါဘာအဲ့လောက်ပါပဲ creation ကောင်းကောင်းနေရတော့အများကြီးလုံးပါတော့ကျွန်တော်ခုနကစကားကြံသွားတဲ့ဟာတခုရှိရမလို့ကျွန်တော်ခံယူချက်ကကျွန်တော်ဒီလှုပ်ဆလှုပ်ခဲကဒါခုနကပြောတဲ့ business လုပ်နေမှာပဲကျွန်တော်ဒီအလုပ်ကိုအရှုံးခံလိုက်တယ်ငွေကြီးပတ်စံချမ်းသာလို့မဟုတ်တော့နောက်တုံညပြန်ဖြစ်သွားတယ်ပြဿနာမရှိဘူးဒါပေမဲ့ပြဿနာကတော့ကျွန်တော်ကောင်းကောင်းမွန်မွန်မလုပ်ခဲ့မှာဟိုစိုးရိမ်နေမှာနော်ကျွန်တော်အစိုးရတဲ့ကျွန်တော်ဘာအလုပ်လုပ်လို့ကျွန်တော်အလုပ်တွေမကောင်းသွားမှာလို့လို့စုပ်ပြတ်တက်နေမှာတော့ကြောက်တယ်အဲ့တော့ဒီဟာလည်းဒီတိုင်းပဲကျွန်တော်အကောင်းဆုံးလုပ်သွားမယ်အကောင်းဆုံးလုပ်သွားတဲ့အထဲမှာပတ်စံတွေကုန်သွားတာဖြစ်နိုင်တယ်ကိုကောင်းဆုံးလုပ်တာကိုလူလက်မခံတာမျိုးတွေလည်းဖြစ်နိုင်တယ်ဒါတွေ risk တွေကတော့ကျွန်တော်ယူမှာပဲအဲ့ဒါကြီးဆုံးဆုံးသွားတယ်ပြဿနာမရှိဘူးငွေကြေးရတယ်ကိုအရင်လိုပြန်ဖြစ်လဲပြဿနာမရှိဘူးအဓိကတော့ကိုလှုပ်ချင်တဲ့အရာတခုကိုကိုဒီချိန်မှာအကောင်းဆုံးလုပ်ပါမယ်ကံပေးတဲ့လောက်လုပ်ဟုတ်ဆက်လက်တွဲသွားမှာပါဘာလို့ဆိုကျွန်တော်လည်းအခုအလုပ်လုပ်တဲ့လူတွေအားလုံးကအဆင်ပြေတယ်
ကျွန်တော်များများနဲ့အခုညီကိုမောင်နှမတွေလိုကြီးပဲဆိုတော့ကျွန်တော်လည်းဒါလေးလုပ်တယ်ဆိုတော့ဟိုအဓိက fling ကိုအသားပေးရတာမဟုတ်ဘူးအဓိက music ပဲ OST တွေလုပ်မယ် dubbing တွေလုပ်မယ်တခြားစသဖြင့်ပေါ့နော် audio နဲ့ပတ်သက်တဲ့ post အပိုင်းတွေလုပ်မယ်ဒါဆိုပြအဲ့ဒါကိုအဓိကတည်ပြီးတော့ခုနပြောပြီးပြီအဲ့ဒါလုပ်တဲ့အတွက်ကြောင့်မဟုတ်လို့ကျွန်တော်ဟို partner တွေကျွန်တော် client တွေဆိုတော့ကျွန်တော်နဲ့ဟိုအဆင်ပြေနေတဲ့ relationship ရှိလို့လည်းကျွန်တော်ဒါလေးလုပ်ရတာဆိုတော့ဒါလေးလုပ်ပြီးသူတို့နယ်လည်းပို့ပြီးတော့အများကြီးကောင်းမွန်တဲ့ဆက်စပ်ရေးတွေတည်ဆောက်သွားမယ်ကျွန်တော်အကောင်းဆုံးကြိုးစားပါမယ်အဲ့ဒါစိုးချိန်တဲ့သူတော့စိုးရင်ရတာပေါ့နော်ဒါကြီးလှုပ်လိုက်တဲ့အချိန်မှာဒါမှလည်းအကောင်းဆုံးတော့တွေးပြီးတော့လှုပ်သွားမှာပဲအဲကျွန်တော်ဟိုဒီတခြားအပြင်ကတယုတ်ဆောင်အလုပ်တွေတခြားသူများရဲ့နဲ့ collaborate လုပ်ကြတဲ့အလုပ်တွေမလုပ်ခင်မှာကိုကိုယ်တိုင်ကိုယုံမှလုံးဝမဲ့ plan တွေတော့ကျွန်တော်အနည်းဆုံးတော့သူများထက်တစ်လနှစ်လကြိုးဆွဲထားမှာပဲဒါမှကျွန်တော်အပြင်ကိုထွက်သွားမယ်ဆိုဒီမှာကြံခဲ့မှာလေ plan အကောင်းဆုံးအဲ့တော့ပြင်းလို့နဲ့လေအကောင်းဆုံးတော့ကျွန်တော်တက်နိုင်ဆုံးတော့လုံလံကြိုးစားပြီးတော့သွားမှာပဲမလုပ်ဘူးတော့မဟုတ်ပါဘူး 100% ပါကျွန်တော်တို့နဲ့အလုပ်လုပ်မှာပါဒါကကျွန်တော်လည်းကျွန်တော်ကိုယ်ပိုင် business ဆိုတော့ကျွန်တော်ဒီထဲမှာကျွန်တော်မိသားစုဝင်တွေလိုမျိုးကျွန်တော်ယုံကြည်စိတ်ချတဲ့လူတွေရှိမှာအဲ့တော့ကျွန်တော်တို့အဆင်ပြေပါတယ်အပြင်မှာလုပ်လဲဒါပေမဲ့အခုစတီဆောက်တဲ့အချိန်တော့တော်တော်များများအများကြီးဟိုစနစ်ကြအောင်လုပ်ပါဦးဟိုကျွန်တော်တယောက်တည်းတော့ကျွန်တော်အောင်မြင်တယ်ဟိုဟိုဒီပရိသတ်နဲ့ audience နဲ့ပတ်သက်တဲ့ popularity တွေပါပြောကြတာမဟုတ်ဘူးဆိုတော့ကျွန်တော် mixing ကျွန်တော်လုံနိုင်နိုင်တယ်ဆိုတော့အအောင်မြင်မှုပဲဆိုတော့ခုနပြောတဲ့ဒီဟိုဒီကျွန်တော်ထုတ်လိုက်တဲ့ရုပ်ရှင်ကားတစ်ခုပဲဖြစ်ဖြစ်တခြင်းပဲဖြစ်ဖြစ်အဲ့ product တစ်ခုပေါ်မှာပရိသတ်တွေအုံကြွကြအားပေးတဲ့အောင်မြင်မှုကိုဆိုလိုချင်တာမဟုတ်ဘူးကျွန်တော်ကိစ္စတစ်ခုကိုထိန်းထုတ်လိုက်နိုင်တယ်အဲ့ကိစ္စတစ်ခုကိုထိန်းချုပ်နိုင်ပြီအဲ့အခက်ခဲကိုကျော်လွှားလိုက်နိုင်တယ်ကျွန်တော်အောင်မြင်မှုပဲကျွန်တော်အောင်မြင်မှု definition ကဟိုတခြားမဟုတ်ဘူးကျွန်တော်အောင်မြင်ခြင်းပဲခုနပြောသလိုကျွန်တော်အကောင်းဆုံးလုပ်လိုက်တာပဲသူတို့ဒီအစိတ်ထဲမှာသူတို့သဘောကျတဲ့အရာကိုရွေးချယ်ပြီးတော့အောင်မြင်တဲ့အရာတခုအဖြစ်သတ်မှတ်သွားပါပဲ။ဟိုအနည်းချက်ပြန်ပြောရင်ကိုယ်အောင်မြင်ခြင်းကကိုယ်ကိုယ်တိုင်ပဲဖြစ်တဲ့အတွက်ကြောင့်တခြားကတော့ကျွန်တော်အရင်အဲ့လောက်အာမထားဘူးပေါ့။ဖန်နီးမမတ်တရားတော့အဲ့ဒီသင်းကတော့2019ရဲ့သင်းရွှေကအစ်စ်လို့ထင်တဲ့နေမှာ19ရဲ့ဒီသင်းမထွက်တော့ဘူးလားလို့ထင်တာဒါပေမဲ့ဒီကားလေးထွက်လာတော့ဝမ်းလဲဝမ်းတာလေအဲ့ဒီချိန်တွေတော့ဆိုလို့ရှိရင်တကယ်တော့ဒီကိုလှုပ်ချင်တဲ့ဒီOSD sound တွေကိုတေချာလုံးဖို့ဆိုပြီးရန်အားဆိုင်နေတဲ့အချိန်မျိုးအချိန်လဲရတဲ့အချိန်ပေါ့နော်အဲ့မှာနောက်ပိုင်း covid တွေဖြစ်เนาะအဲ့မှာတခြားပြဿနာပေါင်းမြောင်များသွားတယ်ဒီ entertainment လောကကြီးကဘယ်လို break သွားလဲဆိုတော့ဟိုဒီချင်းလေးကအားရပြီမထွက်ခဲ့ရတဲ့အချိန်ထွက်လာတော့အရင်ဝမ်းတာလေအဲ့ထဲမှာလည်းအမှတ်တရအများကြီးရှိပါတယ်အဓိကတော့ဟိုကုတ်တင်းနဲ့ပေါ့အတူတူဖန်နေကြတဲ့အနေနဲ့အတူဖန်နေကြတဲ့တင်းကဘာရှိမှလဲဆိုတော့ဟောတင်းကပြောတယ်ဘေးမှာဝိုင်းပြီးတော့နားထောင်ပေးတဲ့လူရယ်amazing master ဆွဲပြီးတော့ကျွန်တော်ညီလေးဖိုးချမ်းရယ်အဲကျွန်တော်ရယ်ကျွန်တော်တို့ဒီရေးလဲရေးတီးလဲတီးဆိုလေအဲကျွန်တော်အဲတရရင်းနဲ့လုတ်ခဲ့ကြတာအဲ့ဒါကိုလေအဲ့ဒါတော့အမှတ်တရပါတခြားတယောက်ကြီးအဲ့လိုမိခိုးပြီးတော့မူတီးတော့မဖြစ်ပါဘူးဒါပေမဲ့ကျွန်တော်ကိုနေတို့ကိုချစ်တော့လူဆိုတာကိုချစ်တဲ့လူနဲ့ပတ်ဝန်းကျင်တစ်ခုထဲမှာနေနေရပြီအလုံးလောက်ပါပြီအကုန်လုံးပျော်ကြမှာပြီကျွန်တော်ကတချင်အားပေးခဲ့တာဟိုငယ်ဘွားလေးကအဲ့တော့ကိုငယ်ဘွားလေးကအားပေးခဲ့တဲ့ကိုအကြိုက်တဲ့ artist တယောက်နဲ့အလုံးလောက်ရတာဆိုဝမ်းသာဟုတ်အဲ့ဒီချင်းအောင်မြင်တဲ့ဟာကတော့ဘုံကျင်တဲ့တာမျိုးမဟုတ်ဘူးဒါပေမဲ့ OSD တနေ့က OSD လောကမှာငါချင်းနေအများကြီးလုံးမဲဆိုရရည်ရွယ်ချက်ကြီးတော့ကျွန်တော်မှရှိတယ်အဲ့တော့အဲ့ရည်ရွယ်ချက်အထမြောက်သွားပါဘောနော်အဲ့ဟုတ်နောက်ပိုင်းလည်းအများကြီးရည်တာဆိုတာရှိတယ်အဲ့ထွက်အောင်ပါရှိသေးတယ်လှုပ်ထားရတယ်ဟုတ်ပတ်သက်လို့လည်းထွက်လာတဲ့အချိန်တော့အဲ့ချပြရတဲ့ဟာဟိုသိရမှာဘောနော်အခုတော့ကျွန်တော်လည်းစဉ်းစားသေးဆိုတော့စင်သားတဲ့ဆိုတော့ဘယ်အရာကိုဖန်တီးရမလဲဆိုတော့ကိုကိုယ်တိုင်ရွေးချယ်နေအောင်ဆိုတော့ဟောကျွန်တော်ချစ်တဲ့ပရိသတ်တွေအားလုံးကိုကျွန်တော်လည်းအရင်လည်းချစ်တယ်အရင်လည်းကျေးဇူးတင်တယ်ပေါ့နော်သူပြကျွန်တော်အများကြီးအင်တာဗျူးမှာပြောနေတာကျွန်တော်နှစ်ပေါင်းအများကြီးဒီ70နှစ်တခုကျော်တော့ကြာအားပေးခဲ့တဲ့ပရိသတ်တွေရောအနားမှာရက်တည်ပေးခဲ့တဲ့တငယ်ချင်းတွေရောအားလုံးတယောက်မကျန်ဘူးကျွန်တော်အရင်ထဲမှာကျေးဇူးအများကြီးတင်နေမှာပါလို့ကျွန်တော်ရုပ်ကကျေးဇူးတင်နေတဲ့ရုပ်ပေါက်ချင်မှပေါက်နေလိမ့်မယ်အရင်ထဲမှာတော့ကျေးဇူးအများကြီးတင်တယ်လို့အားလုံးချစ်လဲချစ်ပါ Thank you.